ပရိသတ်ဝန်ဆောင်လေးနဲ့အမိုက်စားခနာကိုကောက်ချောင်းအလှကိုပေါ်လွှင့်အောင်ပို့စ်အမျိုးမျိုးပြီးနေတဲ့ရှင်ရုံးမြတ်ရဲ့ပုံရိပ်လေးများမင်္ဂလာပါကျမတို့ရဲ့ဆယ်လီပေါ့ချန်နယ်လေးကနေပြောပြလဲကြိုးဆိုလိုက်ရပါတယ်ရှင်ပရိသတ်ကြီးရဲ့အသားရေဖြူဝင်းလှပပြီးပရိသတ်တို့ဆွဲမွဲဖွဲ့အလှတရားတွေကိုပိုင်ဆိုင်ထားတဲ့မော်ရယ်ရှင်ရုံးမြတ်ကိုတော့တည်ကြမယ်လို့ထင်ပါတယ်မော်ရယ
ဒီနေ့ကတော့ဒီပတ်သက်တဲ့အကြောင်းအရာကိုတင်ပြပေးပါမယ်ရှင်။ဒီနေ့ကတော့ဒီပတ်သက်တဲ့အကြောင်းအရာကိုတင်ပြပေးပါမယ်ရှင်။တွေ့လျရတဲ့ခဏကိုနဲ့အတူလှပကြည့်လည်းနဲ့အသားရေကိုပါပိုင်းဆိုင်ထားပြီးဆက်စီကြတဲ့သူမရဲ့အမိုက်စားပုံရိပ်လေးတွေနဲ့ညူအပြင်းပြင်းဆွဲဆောင်နိုင်သူလေးဖြစ်တာကြောင့်လက်ရှိ Facebook စာမျက်နှာမှာဒီပန်စာလူကြိုက်များကပရိသတ်တွေဝင်ရနေကြတာလည်းဖြစ်ပါတယ်။လက်တလုံးမှာတော့မိုက်စားပို့စတရီပေးကဆွဲဆောင်မှုရှိရှိနဲ့ချက်ဖို့ကောင်းနေတာဖြစ်ပါတယ်။ ပုံလေးတွေတိုင်းမှာရှင်ရွတရားဆွဲဆောင်မှုရှိရှိနဲ့ချက်ဖို့ကောင်းနေတာဖြစ်ပါတယ်။ဒီမှာကတော့လက်တလောလူမှုကွန်ရက်မျက်နှာစာမှာအမျိုးသားရေဝင်းရင်ချင်းကိုခံနေရတာဖြစ်ပြီးလူကြိုက်များလာတဲ့မော်ဒယ်မိုက်စာလေးဖြစ်ပါတယ်နော်။ကဲချစ်ပရိသတ်တွေအတွက်ရှင်ရွမြရဲ့ပုံရိပ်လေးတွေကိုမျှဝေပေးလာရပါတယ်ရှင်။အခုလိုမျိုးအမှုပညာသတင်းလေးတွေကိုပေါ့ပေါ့ပါပါသိချင်နေဆိုရင်တော့ကျမတို့ရဲ့